ဟုတ်ကဲ့အားလုံးဝင်မြင်လာပါ Behu Mind Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆီယမနိုင်နိုင်စနေရေးသားထားတဲ့ကျမဖတ်ဖို့ဆိုတဲ့စာအုပ်ထဲကမိတ်ဆွေတို့အတွက်အကျိုးရှိစေမဲ့စာစုလေးတချို့ကိုပြန်လည်ပြီးတော့မျှဝေပေးချင်ပါတယ်ဆိုတော့ကျွန်တော်တို့အတူတူကြည့်လိုက်ရအောင်ပါအခွင့်အရေးတစ်ခုတိုင်းကအနာဂတ်အတွက်ကြိုတင်ပြင်ဆင်ခြင်းပါ။တာမမြင်တွေထက်ခရီးဝေးသွားနိုင်ပြီးတော့အပြေးတန်တဲ့မြင်းတစ်ကောင်ကသူ့နဲ့ထိုက်တန်တဲ့သခင်ကိုစောင့်မျှော်နေခဲ့တယ်။ဒီနေ့မှာတော့အဲ့ဒီအခွင့်အရေးရောက်လာခဲ့တယ်ပေါ့။ကုံတဲ့တူကရောက်လာပြီးတော့မြင်းကိုငါနဲ့လိုက်ခဲနိုင်မလားလို့မေးတယ်။အဲ့ဒီအချိန်မှာမြင်းကကောင်းခပြီးတော့ငါကမြင်းကောင်းမြင့်တဲ့တစ်ကောင်မှာဘာဖြစ်လို့ကုံတဲ့တယောက်အတွက်ဝင်နေတည်ပိုးပေးရမလဲလို့ဆိုရဲစစ်တီတူကရောက်လာပြီးတော့မြင်းကိုငါနဲ့တိုက်နိုင်မလားလို့ပြေးပြန်တယ်မြင်းကကောင်းခါပြီးတော့ငါကတရက်ကိုမိုင်ပေါင်းများစွာပြေးနိုင်တယ်မြင်းမတာမန်စစ်သားအတွက်ငါဘလို့အကျိုးပြုရမလဲလို့ဆိုရဲမိုးစိုးတူကရောက်လာပြီးတော့ငါနဲ့တိုက်နိုင်မလားလို့မေးပြန်တယ်မြင်းကကောင်းခါပြီးတော့ငါကမြင်းကောင်းမြင့်တန်กว่าမုံဆိုးတယောက်ကိုအလုတ်ကျွေးပြပါမလားလို့ဆိုရဲဒီလိုနဲ့ဒီနေ့ပြီးဒီနေ့ဒီနေ့ပြီးဒီနေ့အကုန်ဆုံးသွားခဲ့တယ်။မြင်းကသူ့ရဲ့စိတ်ကူးတဲ့အသခင်ကိုရှာမတွေ့ခဲ့ဘူးပေါ့။တရက်မှာတော့မူမတ်တူကဘရင်အမိန်နဲ့အပြေးတန်တဲ့မြင်းကိုလိုက်လံရှာဖွေခဲ့တယ်။ဒါကိုမြင်းကကြားတော့မူမတ်နာကိုသွားပြီးတော့သူဟာဘရင်ရှာနေတဲ့အပြေးတန်တဲ့မြင်းကောင်းမြင်းသက်ဖြစ်ကြောင်းပြောတယ်။အဲ့မှာမူမတ်ကမိတယ်မင်းငါတို့တိုင်းပြည်ရဲ့လမ်းကြောင်းတွေကိုသိသလားတဲ့မင်းကကောင်းခါပါတယ်မူမတ်ကထပ်ပြီးတော့မိတယ်မင်းစစ်မြေပြင်ကိုရောရောက်ခဲ့ဘူးသလားတိုက်ပွဲအတွေ့အကြုံရှိသလားတဲ့မင်းကကောင်းခါပြန်တယ်မူမတ်ကထပ်မိတယ်ဒါဆိုရင်မင်းကိုယူပြီးတော့ငါကဘာလုပ်ရမှာလဲတဲ့အဲ့ဒီအခါမှာမင်းကကျွန်တော်တရက်ကိုမိုင်ထောင်ပေါင်းများစွာပြေးနိုင်တယ်နေနေရညာမနာတမ်းပြေးနိုင်တယ်အဲ့လိုပြောလိုက်တယ်အဲ့တော့ဒါဆိုရင်ပြေးကြည့်စမ်းပါဆိုပြီးတော့မူမတ်ကတောင်းဆိုတော့မြင်းကအာယူပြီးတော့ပြေးပါတယ်ဒါပေမဲ့ဘလောက်ဝေးဝေးမှမပြေးလိုက်ရဘူးသူအမောဆိုနေတယ်အဲ့ဒီအခါမှာမူမတ်ကမင်းအိုနေပြီမဖြစ်တော့ဘူးလို့ပြောပြီးတော့အဝေးကိုထွက်သွားပါတော့တယ်အခွင့်အရေးတစ်ခုတိုင်းကအနာဂတ်အတွက်ကြိုတင်ပြင်ဆင်ခြင်းပါဒီကနေ့တင်လုံးလိုက်တဲ့အလုတ်ကမပြောပါတော့တဲ့အလုတ်တာမန်အလုတ်ကြည်ရတာသိပြီးတော့အားဆိုင်ထုတ်เสียမလို့တဲ့အလုတ်ဆိုပေမဲ့ဒါတွေကတင့်အနာကက်အတွက်တော့အခြေခံအုတ်မြစ်တွေပါကောင်းတဲ့နေ့ကိုပဲစောင့်နေမှာလားခက်ခဲပင်ပန်းခြင်းတွေနဲ့ကောင်းတဲ့နေ့စီကိုသွားမှာလားအိုမင်းပြီးလို့မလှုပ်ရှားနိုင်မှနောက်ထားရတယ်ဆိုတဲ့အချိန်ထိတော့မစောင့်လိုက်ပါနဲ့ပမပွင့်တတ်တဲ့မြတ်ဆိုတာမရှိပါဘူးအဲ့ဒီတော့ကျွန်တော်တို့ရွာမှာရှိနေသေးတယ်ပေါ့အဲ့ဒီတော့ကကျွန်တော်က15 16နှစ်အရွယ်နှင်းဆက်တွေနဲ့ဆေးကြောပီဇာနွေရာစီတစ်ခုမှာပေါင်းမြတ်တွေကရွက်နှုတ်တွေဝေးပြီးတော့သူ့ထက်ငါအပြိုင်မြေကြီးတွေကနေတိုးထွက်လာကြတယ်ဆောင်းခုံငှက်လေးတွေကလည်းတအုပ်ပြီးတအုပ်တောင်အရက်ကနေပြန်လာချပြီးတော့ကျွန်တော်တို့တစမ်းမိတ်ရဲ့အောင်မှာနေရာယူနေကြတယ်ပေါ့ကြောင်ဝင်းထဲမှာတစ်ပင်တွေကလည်းငှက်ရှာတဲ့ရွက်တူလေးတွေအစီအီဖူပွင့်နေကြတယ်ကျွန်တော်တို့ရွာနဲ့မိုင်ပေါင်းများစွာဝေးတဲ့မြို့နယ်လေးတစ်ခုမှာဆိုင်စာကုန်းပြိုင်ပွဲအတွက်ကျောင်းကကျောင်းသား10ယောက်ကိုရွေးချယ်မယ်ဆိုတဲ့အကြောင်းဆရာကပြောတယ်ပေါ့အဲ့ဒီတဲ့ငွေကြာရောကျွန်တော်တို့ကပျော်လဲပျော်မိသလိုစိုးရင်စိတ်ကလည်းဝင်မိခဲ့တယ်ပထမဆုံးအကြိမ်ကာစီပြီးတော့စီကားတဲ့မြို့ကိုလဲပတ်ဖို့ကျွန်တော်တို့အခွင့်အရေးရခဲ့လို့ပျော်ရွှင်မိပေမဲ့ဒီစားကြီးစားကုန်းပြိုင်ပွဲမှာကျွန်တော်တို့လိုတောမှကြီးပြင်းခဲ့တဲ့သူတွေကမြို့သားတွေကိုရှင်နိုင်ပါမလားဆိုပြီးတော့လဲစိုးရင်ခင်မိတယ်တကောင်းလုံးစပိန်နေဖွေးဖွေးဖြူနေတဲ့ចောင်းអ៊ុកကြီးကကျွန်တော်တို့ရဲ့စိုးရင်စိတ်ကိုမြင်သွားပြီးတော့ပြိုင်ပွဲဝင်မဲ့ចောင်းသားတွေကိုတွေ့ဆုံခဲ့တယ်ဆရာတို့တွေကတောထဲမှာကြီးပြင်းလာခဲ့ကြတယ်မင်းတို့လည်းလဲဆိုင်ထင်းခုံနဲ့တောထဲတောင်တွေကိုသွားခဲ့ကြတယ်တောတောင်တွေထဲမှာပမပွင့်တက်တဲ့မြက်ပင်ကိုဘသူသိလဲဘသူမြင်ဘူးတလဲသိရင်ဆရာကိုပြောပြပါဆိုပြီးတော့ကျောင်းအကြီးအားကျောင်းသားတွေကိုမိလိုက်တယ်ပေါ့အဲ့တော့ပမပွင့်တက်တဲ့မြက်ဆိုတာ
ဘယ်လိုမျိုးလဲကျွန်တော်တို့ကအပြေလွှားစဉ်းစားကြရတယ်ပေါ့မိုးရာသီမှာပေါက်တဲ့ဟိုမြက်ပင်လေးသူ့မှာလည်းအပွင့်ဝဝလေးတွေရှိတာပဲမြေပြင်မှာကပ်ပေါင်နေတဲ့မြက်ပင်မှာလည်းအပွင့်လေးတွေရှိတာပဲလေကစင်းရိုးပေါ်မှာပေါက်တဲ့ပေါင်းမြက်တွေမှာလည်းအပွင့်ပွင့်တာပဲလေတော့တခွင်တောတောင်တကျောသာကုန်သွားတယ်ပန်းမပွင့်တတ်တဲ့မြက်ပင်ဆိုတာကျွန်တော်တို့စဉ်းစားလို့မရခဲ့ဘူးပေါ့အဲ့ဒီအချိန်မှာကျောင်းအုပ်ကြီးကကလေးတို့ပန်းမပွင့်တတ်တဲ့မြက်ဆိုတာမရှိဘူးပေါင်းမြက်တိုင်းကပန်းပွင့်တတ်ကြတယ်အဖိုးတန်ပန်းအိုးနဲ့စိုက်ထားတဲ့ပန်းဟာလည်းမြက်ပဲလေတော့ဘေးမှာပေါက်နေတဲ့မြက်ကလည်းပန်းပဲဘယ်နေရာဘယ်လိုပတ်ဝန်းကျင်မှာပဲကြီးပြင်းခဲ့ပါစေမင်းတို့ကအပွင့်ပွင့်တက်ကြတဲ့မြက်တွေပါအပွင့်မပွင့်တက်တဲ့မြက်ဆိုတာမရှိဘူးကလေးတို့မြဲမြဲမှတ်ထားကြပါဆိုပြီးတော့ကျောင်းဆရာကြီးကအပြေစကားပြောခဲ့တယ်အခုဆိုရင်နှစ်တွေလဲကြာခဲ့ပြီတောနဲ့ထဲကနေမြို့ပေါ်ကတက္ကသိုလ်ကိုကျွန်တော်တို့ရောက်ခဲ့ကြတယ်ကျွန်တော်အားမငယ်ခဲ့ဘူးကျွန်တော်ကနာမငယ်မဖြစ်ခဲ့ဘူးကျောင်းအုပ်ကြီးရဲ့စကားကိုပဲကျွန်တော်အမြဲကြားရောင်နေတယ်။ပန်းမပွင့်တတ်တဲ့မြက်ဆိုတာမရှိဘူးတဲ့။ကျွန်တော်တို့ဟာမြက်တပင်ပဲဖြစ်ခဲ့တာမဟုတ်ပါဘူး။လူတိုင်းကပန်းကိုစီဖူးပွင့်တတ်တဲ့ဘဝကိုပိုင်ဆိုင်ထားကြတယ်။ကျွန်တော်တို့ကပန်းတပွင့်ပဲဖြစ်ခဲ့တာမဟုတ်ဘူး။ရွက်နှုတ်တွေဝေဖြာတတ်တဲ့မြက်တပင်လည်းဖြစ်ခဲ့ပါတယ်တဲ့။ဒီပုံမြင်လေးနှစ်ပုဒ်ကနေမိတ်ဆွေတို့အတွက်အကျိုးတစ်စုံတရာအတွေ့အမြင်တချို့ရကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီပုံမြင်လေးတွေကဆရာမနိုင်နိုင်စနေရေးသားထားတဲ့ကျမဖတ်ဖို့ဆိုတဲ့စာအုပ်ထဲကနေပြန်နေပြီးတော့မျှဝေထားတာဖြစ်ပါတယ်။အားလုံးပဲပူရွေးလာတော့မနေ့ဖြန်များကိုပိုင်ဆိုင်နိုင်ကြပါစေ။